အခုဗီဒီယိုလေးမှာတော့ကျွန်တော်တို့ TRX တွေကို deposit လုပ်ပြီးတော့ကျွန်တော်တို့နေ့စဉ် daily withdrawal limit နဲ့ပြန်ထုတ်လို့ရမယ် website လေးနဲ့ကျွန်တော်မိတ်ဆက်ပေးချင်ပါတယ်ကျွန်တော်တို့ site ရဲ့ account ဖွင့်ခြင်းဆိုရင်ကျွန်တော်ထုံးစံအတိုင်းကိုယ့်ရဲ့ဖုန်းနံပါတ်ထည့်မယ်ပြီးဆိုတော့လည်းကျွန်တော်တို့ password 2ကြောင်းထည့်မယ်ပေါ့နော်ပြီးဆိုရင် invitation code ထားမယ်ပြီးဆိုတော့လည်း sign in လုပ်လိုက်ပါလုပ်ပြီးသွားပြီဆိုတော့လည်းကျွန်တော်တို့ကိုဝင်ချင်းနေနဲ့ TRX တွေ9000ပေါ့နော်ကျွန်တော်တို့ account တွေကိုပေးတာထည့်ပေးရတယ်ကျွန်တော်ဆိုရင်ဒီမှာ 5 TRX ကျွန်တော် deposit လုပ်တာပေါ့နော် deposit လုပ်ထားတဲ့အတွက်ကြောင့်ကျွန်တော် withdraw တော့ပြန်ကြည့်တဲ့အချိန်မှာကျွန်တော်တို့ 0.25 ပေါ့နော် limit ရတယ်ပေါ့ပြီးဆိုရင်လည်းကျွန်တော်ဒီမှာ invest ပေါ့နော် invest မှာဆိုရင်လည်းကျွန်တော်တို့ဒီမှာ TRX miner မှာကျွန်တော် circuit 1 day ပေါ့အဲ circuit 1 day ကိုလည်းကျွန်တော်တို့ join လို့ရတယ် join သူဆိုရင် minimum 50ရာစ join ရင်ကျွန်တော်တို့53ပေါ့နော်ကျွန်တော်တို့ပြန်ရမယ်ပေါ့အဲ့လိုမျိုး circuit လေးအများကြီးရှိတယ်မျိုးစင်များကိုနဲ့ဆင်ပြတဲ့ circuit လေးတွေကျွန်တော်ဝင်ပြီးတော့ invest လုပ်လို့ရတာပေါ့နောက်တစ်ခုကကျတော့ share ပါ share ကတော့မျိုးစင်များတည့်တဲ့အတိုင်းပဲကိုယ့်ရဲ့ဒီ link လေးကိုကိုယ့်ရဲ့ friends တွေကိုကျွန်တော်တို့ share လုပ်လို့ရတာပေါ့နော်ပြီးရင် mine ပေါ့ကျွန်တော်တို့မှာဝင်ကြည့်လိုက်မယ်ဆိုရင်လည်းကျွန်တော်ဒီမှာ 5 TRX ကျွန်တော်တို့ deposit လုပ်ရတာဆိုတော့လာပြပေးရတာပေါ့နော်account နှစ်ခုရှိရပါတော့ကျွန်တော် basic account နဲ့ကျွန်တော် promotion account နှစ်ခုရှိအဲ့ဒါကိုကျွန်တော်ရှင်းပြမယ် basic account ကကြတော့ကျွန်တော်ဒီ website တွေကို TRX deposit လုပ်ပြီးတော့နေ့စဉ်ပုံမှန်လေးပြန်ထုတ်လို့ရမယ်ပုံစံကျွန်တော် promotion account ကကြတော့ကျွန်တော် investment plan တွေကိုဝင်ရောက်ခြင်းကျွန်တော်တို့ promotion account တွေကို TRX deposit လုပ်အောင်အဲ့တဘောမျိုးပါဗျအဲ့တော့နားလည်ပါပြီဆိုတော့ကျွန်တော်တို့ withdraw လုပ်ကြမယ်အဲ့တော့ကျွန်တော် withdraw လေးနှိပ်လိုက်မယ်ဗျနေပြီးတော့ရင်ကျွန်တော်ဒီမှာ daily withdraw limit ဖြစ်တဲ့ 0.25 လို့ကျွန်တော်တို့ရိုက်ထည့်လိုက်မယ်ပြီးဆိုတော့အောက်မှာကျွန်တော်တို့ထုတ်ချင်တဲ့ address ပေါ့နော် address ကိုလိုချင်တဲ့အတွက်ကြောင့်ကျွန်တော်တို့က Binance နဲ့ကိုထုတ်မှာဖြစ်တဲ့အတွက် Binance နဲ့ကကိုယ့်ရဲ့ wallet တွေကနေ spot ရဲ့ address လေးကိုကျွန်တော်တို့ copy ကူးလာခဲ့လိုက်ပြီးဆိုတော့လည်းကျွန်တော်တို့ website တွေကိုပြန်သွားပြီးရင်ကျွန်တော် page ပြန်ချပြီးပြီဆိုတာနဲ့အောက်မှာ security password ပေါ့နော်ကျွန်တော်တို့ရှေ့မှာလုပ်ခဲ့တဲ့ passport လေးကိုကျွန်တော်တို့ရိုက်ထည့်လိုက်ပြီးပြီဆိုတော့လည်းအောက်ဆုံးမှာ confirm လေးကိုနှိပ်လိုက်ပါနှိပ်ပြီးသွားလို့ကျွန်တော်သိမကြကန်တော့တွင်မှာကျွန်တော်တို့ email အနေနဲ့စဉ်ကျွန်တော်တို့ထုတ်ခဲ့တဲ့ 0.25 TRX ကျွန်တော်ရောက်ရှိနေတာဆိုတာကိုလာပြောပြရတယ်ပြီးရင်ကျွန်တော်တို့ Binance နဲ့ကိုတော့ပြန်ကြည့်လိုက်ရင်လည်း 0.25 TRX က complete ဖြစ်နေပါပြီဗျ။ Okay ဒါလေးကတော့ကျွန်တော်တို့ TRX တွေကို deposit လုပ်ပြီးတော့ daily withdrawal limit နဲ့ပြန်ထုတ်တဲ့ site လေးဖြစ်ပါတယ်။မျိုးစီများအကောင့်ဖွင့်နေဆိုရင်လည်းကျွန်တော်ရဲ့ video လေးရဲ့ description မှာကျွန်တော် link လေးချပေးထားပါတယ်။အဲ့အနေနဲ့အကောင့်ဖွင့်နိုင်ပြီးတော့နားမလဲတာရှိခဲ့ရင်လည်းကျွန်တော်ရဲ့ Telegram channel မှာလာရောက်မေးမြန်းနိုင်မှာကြောင်းပြောကြရင်းနဲ့ပဲကျွန်တော်ရဲ့ video လေးကိုဒီမှာပဲဆုံးသက်လိုက်ပါတယ်။